ียวเลยตะมนาลงลงมันจีนได้ออกเจินเส้นบ่ฮู้แม่นๆมาๆคุณน่ะดุดามาหมู่เส้นนี่ปาลาบิดีเต็งหมู่เส้นนี่ปาลาบิภิญหมู่เส้นนี่ปาลาบิไอ้กองเนี่ยตะเกียบมีมาสิดไตเนี่ยได้กองนี่အလုံးမဲမင်္ဂလာပါဒီတစ်ခေါက်မှာတော့ဒါကြောင့်တက်သေးမှာပေါ့နော်အတွင်းထဲမှာရှိတဲ့အာစတားမီတာစုတွေရောဒါအရာရှိအရာကန်တော်တော်များများဖြစ်ပျက်နေတဲ့လောင်နေကြတဲ့အကြောင်းအရာလေးတွေပြီးရင်ဒါတို့တွေအဲကျွန်တော်အခုဒီဘက်ပြင်မှာရှိတဲ့ကျွန်တော်ဒီအခုလိုမျိုးစီတန်လောက်လာတဲ့အဖွဲ့တွေနဲ့ပေါင်းဆက်ပြီးတော့အဲတော်လိုင်းအတွက်ပူးပေါင်းနေတယ်ဆိုတော့အချို့အကြောင်းအရာလေးတွေထဲမှာအတက်ဆရာတွေပါတယ်ဘုံမသိလားအဲလောင်နာလဲလောင်နာတစ်ပိုင်းပေါ့နော်ပြီးရင်အတက်ဆရာလဲအတက်ဆရာပေါ့ဆရာဆိုတော့ဟိုပါပေါ့အဲဒါဟိုဖိန်ကောင်းနေပေါ့နော်ဖိန်ကောင်းတစ်ခုနဲ့ဒါသူလာပြီးတော့မိတ်ဆက်တယ်ပေါ့နော်မိတ်ဆက်ပြီးတော့ကျမဘယ်သူပါဘယ်ဘယ်တက်ကဘယ်ဘူကြီးဘူကြီးဘယ်သူရဲ့ဘုံမှုဘယ်သူရဲ့မျိုးသမီးပါဘာလဲအဲ့လိုမိတ်ဆက်ပြီးတော့မှအဲသူကဟိုတီအကောင်ဖိန်ကောင်းဆိုတော့လေဒါတေချာကြီးမတေချာကြီးဆိုတာဟိုနည်းနည်းဟိုနည်းနည်းပြန်ပြီးတော့အဲစီစေးရသေးတယ်ပြန်ပြီးတိခေါက်ကြည့်လိုက်ရောတိခေါက်ကြည့်တဲ့အခါကျတော့ဒါအမှန်နဲ့မေးတဲ့ဟာတွေအကုန်လုံးသူကဖြေနိုင်တာပေါ့ဟုတ်ဖြေနိုင်တဲ့အခါကျတော့ဒါအဲသူတို့အခုနောက်ဆုံးဆိုလို့ရှိရင်ဘာဟိုဟာဖြစ်လာပြီလဲဆိုတော့ဒါရရှိကြော်တွေအကုန်လုံးကတဲ့ဟုတ်အဲသူတို့ဟိုပါပေါ့သူတို့ယောက်ျားလေးကိုမှားရတယ်တဲ့ဒါတိုင်အလံပြူသာထောင်လိုက်တော့ဆိုပြောပြောထားပြီတဲ့အဲကျမတို့ဘာမပူနေတော့ပေါ့နော်ဟုတ်ဟိုတိုက်လာတိုင်ရကိုရမှာတိုက်တာတိုက်เออไตพูดาลงแล้วไตตาไตบ่เนาะลาไตยาโหยามาบ่ตรุชื่อแต่ดิบ่เนาะเออโหเฉณีดิตะเด้นดิบ่เนาะอินอาสุเลยบลาๆไปบลาๆไปชื่อเหรอเลยบ่เนาะบลาๆไปหัวผิดเลยบ่อดิก็ตรุก็ลงมาสุโลชินเนี่ยจูๆพี่ออกมาหัวผิดบ่บ่ตรุจูพี่ออกแล้วပြောบ่าวบ่ตรุแลทุบปีบีไลฟ์บ่บ่เปลี่ยนไตพูดบ่หมูทุบปีบีไลฟ์บ่บ่เนาะอะไรไม่บ่จ้ะดิအဲ့တော့အဲ့ဒါကဘလို့သဘောတော့ဖြစ်နေလေဆိုညီကဘသူမှအဲဆက်ပြီးတော့မှမင်းအောင်လိုက်တော့ဆက်ပြီးတော့ဟိုဒါတုံးချခံဖြစ်နေတယ်တုံးချခံအဖြစ်မခံနိုင်တော့ဘူးအဲဒါမျက်စိပွင့်တော့ကတော့ပွင့်လိုက်နားပွင့်တော့ကတော့ပွင့်လာပြီလို့ဒါအမြင်မှန်တချို့တဝက်ပွင့်ဟုံးပါပဲအဲဒါတွေလည်းပေါက်နေပြီတချို့တဝက်ရတာပြီလို့ပြောလို့ရတယ်အဲ့မှနောက်တဲ့ထီရှားစီရဲ့ဇကားလေးပေါ့နော်ဟိုကိုရုပတ်ဆိုင်ရန်တယောက်ဟုတ်ဆိုလို့ရှိရင်ကိုကဘာလာပြောလဲဆိုတော့အဲဒီမိတ်ဆုမွေးနေ့တုန်းကကိုကမွေးနေ့ဆူတောင်းလေးပေါ့နော်ဟုတ်မွေးနေ့ဆူတောင်းဟိုဟာလေးတင်လိုက်တာပေါ့ဟုတ်တင်တဲ့ခါကျတော့ तू ကဘာလာပြောလဲဆိုတော့တငယ်ရင်းနဲ့မင်းစောက်ဘူးမကောင်းကြောင်ကြိုက်လောက်ပြောရင်ပြောกว่าရဲ့อืมအဲ तू ကသူ့ကိုစောက်ဘူးလို့ပြန်ခေါ်နေပြီเนาะဒါကဒါဟို50ရာခိုင်နှုန်းဘာပဲဖြစ်ဖြစ်ဟုတ်ဒါတော်လိုင်းရေးဘက်ကို50ရာခိုင်နှုန်းပါလိုက်သူတို့လူကြီးကိုသူတို့မကြိုက်တော့ဘူးဆိုတော့ဟုတ်တယ်ဆိုတော့အချက်တော့ပါလာပြီပေါ့နော်အဲဒါပေမဲ့နောက်ထပ်ကျန်နေသေးရ50ရာပါလဲဆိုတော့ဖွားကြီးမကောင်းကြောင်းတော့ဖွားကြီးကောင်းကြောင်းတော့မရေးပါနဲ့ကွာဟုတ်အဲဒီမေဆုကောင်းကြောင်းတော့မရေးပါနဲ့ပေါ့နော် brainwash တယ်အဲစောက်ဘူးကိုပြောချင်တော့ပြောဆိုတော့ဒါစောက်ဘူးလို့ခေါ်ကလေးကဒါ50လောက်ကတော့ဘာဖြစ်ဖြစ်အမြင်မရနေပေါ့နော်အကျန်တဲ့90ကျန်တဲ့90ကိုပဲကိုကအဲ့ချိန်မှာသွားပြီးတော့ကန့်လန့်နေသွားပြောလို့မရဘူးပေါ့နော်ကျန်တဲ့90ကိုပဲကိုကဒီသူတို့အမြင်မှန်ရအောင်ဆက်ပြီးတော့မှဆွဲခေါ်ရမှာပေါ့နော်အဲ့တော့ဒီလိုအခြေအနေမျိုးတက်တွဲမှဆိုလို့ရှိရင်လေဒီလိုအခြေအနေမျိုးတွေဖြစ်နေပြီပေါ့နော်ဖြစ်နေပြီဒါဟိုယောက်ျားလေးကိုယ်တိုင်ကမဆက်သက်ရဲတော့ဟိုဒါသူမိမကောင်းကိုသူယူပြီးတော့ဆက်သွယ်ရတယ်ဖြစ်ဖြစ်ဖြစ်လာနိုင်တယ်ဖြစ်နိုင်တယ်ဖြစ်လာနိုင်တယ်ဘာလို့လဲဆိုတော့ယောက်ျားကြီးကြံမဲနဲ့ဒီဘက်ကိုလှမ်းပြီးတော့မှခခရပြောရမယ်ဟာလေ तू မပြောချင်ဘူးပေါ့နော်မပြောချင်တော့ဟို तू မိမဟန်ဆောင်ပြီးတော့မှအဲဒါကျမဘယ်သူပါဘာညာဆိုပြီးတော့မှအဲ तू မိမဟန်ဆောင်ပြီးတော့မှတချို့ဟာဒါ तू ကိုယ်တိုင်လည်းဖြစ်ခြင်းဖြစ်နိုင်တယ်ပေါ့နော်အဲအဲ့လိုမျိုးရှင်နေရအထဲထဲမှာတော့တော်တော်ကြီးကိုဟိုဖြစ်ဖြစ်နေပြည့်ပြည့်စည်ယွရင်းနေပြီပေါ့အဲညီလေးတယောက်ဆိုလို့ရှိရင်လည်းပြောတယ်အဲဘုံဘူးကျွန်တော်တို့ဘက်ကိုဟိုဟာဖြစ်တယ်ဆိုလို့ရှိရင်ပြောပါဒါသူသတင်းနှိုက်တာလားဘာလားဆိုတော့ကိုရီးယားတော့အဲလုံးမဲ့အကင်မဲ့ဆိုလို့ရှိရင်တော့ကြိုပြောတဲ့အကြောင်းတော့မရှိဘူးပေါ့နော်မရှိဘူးအဲ့တော့ဟိုလုံးမဲ့တနက်ဖောက်တန်ကြားပြီဆိုရင်တော့ဆက်လုပ်ပြီးလို့ဒါတွတ်ထားလိုက်လို့အဲ့လိုပြောလိုက်တယ်အဲ့ကျွန်တော်အဲ့အနေနဲ့ပတ်သက်လို့ပြောချင်တယ်ဟုတ်ကဲ့အခုသူတို့တွေအမြင်မှန်ရနေပြီခုနလိုပေါ့နော်လာတိုက်တော့မယ်ဆိုရင်ပြောပါပေါ့နော်ကျွန်တော်အလံပြူထောင်းမယ်အဲဒါလက်နဲ့ချမယ်အဲ့ဟာထပ်ပူပေါင်းတဲ့ဟာရှိရကျွန်တော်ပြောချင်တာလာတိုက်လို့ရအောင်ပြောအဲတော့ပြောဟုတ်တော့လာတိုက်လို့ရအောင်ပြောပြင်ဒီတက်ပိုကောင်းတဲ့အခြေအနေတွေဖန်တီးနိုင်ဖို့လိုတယ်ပေါ့နော်ဆိုတော့
ကျွန်တော်တို့တွားတိုက်လိုက်မှာတို့လက်နဲ့ချတယ်အညာခံတယ်ဆိုတာအဲ့ဒါစိတ်တုံမှဖြစ်သွားမှာစိတ်တုံမှဖြစ်ပဲအဲ့ထက်ပိုကောင်းတဲ့ဟာတွေရှိတယ်အဲဆိုတော့ကျွန်တော်တို့တိုက်လို့ရအောင်ကျွန်တော်တပ်ဖွဲ့ရင်းနဲ့ပူပေါင်းပြီးတော့ဘယ်လိုဆောင်ရွက်လို့ရမလဲဆိုတဲ့ဟာမျိုးတွေတို့ပို့ပြီးတော့လှုပ်ပေးတယ်ဆိုရင်ပို့ပြီးကောင်းတယ်အဲတို့အတွက်လည်းကျွန်တော်ဒီဘက်မှာထားတဲ့အဆင့်ငါတဆင့်မြင့်သွားမယ်ပေါ့နော်ငါဆိုတာဒီတော်လိုင်းတပ်ဖွဲ့တွေအတွက်အကျိုးရှိစေမယ့်ဟာတွေကိုပူပေါင်းပေးလို့လှုပ်ဆောင်ပေးလို့ဆိုပြီးတော့အဲတို့ကိုခုနလိုကင်းလို့ခွင့်နေပါလေပေးတာမျိုးတွေရှိလိမ့်မယ်မှန်တယ်မှန်တယ်အဲ့ဒါဟိုဘယ်သူတို့ကိုလည်းဒါတဖြည်းဖြည်းချင်းတော့ဆွဲယူပြီးတော့မှဆွဲယူပါမှာပေါ့ဟိုရအောင်ပြောပါမှာပေါ့ချက်ချင်းတော့ဒုတ်တို့ပေါ့တော့ပြောလို့တော့မရသေးဘူးပေါ့နော်ဒါရောဒီကောင်တွေကလည်းသူကအောက်ကလည်းနေသေးဟာသီးလည်းမရှိဘူးဆိုတော့အနေထားမျိုးပေါ့နော်သူတို့လက်နဲ့ချရတော့မယ်ဆိုတော့တည်တယ်ဒါပေမဲ့ကြိုပြီးမချခြင်းဘူးဟုတ်အဲဖြစ်လာမှဒါမတက်တာလို့ချလိုက်ရတယ်လက်နဲ့ချလိုက်ရတယ်ဆိုတော့တိတ်ခါမျိုးပေါ့ကြည့်ရအဲသူတို့ဘက်မှာသူကဟုတ်လေအဲ့ဒါမျိုးကျွန်တော်ကဖန်တီးပေးမယ်အဲအဲဖန်တီးပေးမယ်အေးပေါ့ဒီဟာလေသူတို့ဒါစဉ်းစားလေးနဲ့ဟာပေါ့နော်ခိုးပြီးဆက်သွယ်ရတာဆိုတော့သူတို့နဲ့ဆက်သွယ်ရတဲ့ခါကြလို့ရှိရင်သူတို့နားဝင်အောင်ပေါ့နော်အဲဘယ်ချိန်ဘယ်ချိန်လာတိုက်ဟုတ်အဲသူကအဲ့တယောက်ဆိုလို့ရှိရင်အဲညီလေးတယောက်ဆိုလို့ရှိရင်သူကပြောရတယ်လုံးမဲ့ကိုင်းမယ်ဆိုရင်ကြိုးပြောပါဘာညာဆိုတော့အခုတနတ်တန်ကြပြီဆိုရင်တော့မင်းဆက်လုပ်ပြီးတော့ပေါ့လိုက်တော့ဆက်လုပ်ပြီးတော့မှန်ဒီကတော့ကြိုးပြောမှတော့မဟုတ်ဘူးအဲဒီကောင်ကတော့ရှင်းတယ်သူကတော့ပြောရTo that to CIA ရဲမေတွေလည်းမှားထားတယ်အိမ်အောင်တဲ့အမျိုးသမီးလည်းမှားထားတယ်ဖြစ်ပြီဆိုရင်ငါတော့ပြေးမှာမင်းတို့ငါ့ကိုပဲကြည့်နေငါပြေးပြီဆိုနိုးလည်းပြေးတော့ဆိုပြေးတော့ဆိုပြေးဆိုရင်မှားထားတယ်ဆိုတော့သဘောကျတယ်တယောက်လည်းရှိတယ်ပေါ့အဲ့လိုမျိုးတွေပေါ့တက်တွင်းထဲမှာတော့တော်တော်ကြီးကိုဟိုဖျက်ဖြစ်နေပြီဖျက်ဖြစ်နေပြီအဲ့ပြီးတော့အဲ့ဒီတချို့ပြည်သူတွေဆိုရင်လည်းသူကသူတို့ရဲ့ဆွေမျိုးသားချင်းတွေရှိတယ်ဟိုမှာတက်ထဲမှာရှိတယ်ပေါ့နော်အဲကျတော့တက်တည်းရဲ့အခြေအနေတွေပြောပြတယ်ပြီးရင်ချို့လဲအဲဒီသူတို့တက်ထဲမှာရှိတဲ့ဒူတွေရဲ့အခြေအနေကိုပါပြောပြတယ်အဲ့တက်ကိုတိုက်မယ်ဆိုရင်တော့ဘယ်ကောင်ကဘယ်လိုကောင်မျိုးဘယ်ကောင်ကတော့ကင်းလို့ခွင့်ပေးတဲ့ကောင်မျိုးအဲဘယ်ကောင်ကတော့ဒါကျွန်တော်ဒီဘက်ကတော်လိုင်းတက်ဖွဲ့တွေကိုဘယ်လိုမျိုးဖြစ်အောင်လုပ်ပေးနေတဲ့သူမျိုးအဲအဲ့ကောင်ကတော့မရဘူးအဲ့ကောင်ကတော့နှုံဖုံထားအောင်လုပ်ပေးရမယ့်ကောင်မျိုးအဲ့လိုမျိုးကျွန်တော်တို့ကမျိုးစားတွေပါခွဲပေးနေတာပေါ့နော်ခွဲပေးနေတာတကယ်လို့များဘွေတို့အဲဥစ္စာမျိုးရလို့ဆိုရင်ဘယ်ကောင်ကတော့အရှင်ဖမ်းတင်တယ်အဲဘယ်ကောင်ကတော့ဘယ်လိုမျိုးလုပ်တင်တယ်ဆိုတဲ့ဟာမျိုးတွေအားပြောနေတာဆိုတော့တက်သေးကအခြေအနေတွေကဒီဘက်ကအဖွဲ့တွေကဟိုတဖြည်းဖြည်းနဲ့ပို့ပို့ပြီးတိလာရပြီဘုံကအဲအဲ့တော့ကျတော့အဲသူတို့အနေထားကတော်တော်လေးစိုးရတဲ့အနေထားကိုကြုံရမှာဘာလို့လဲအပြင်အရက်သားတွေတောင်မှသူတို့ထဲကအတွင်းထဲကသတင်းတွေကိုရအောင်နှိုက်ထုတ်တက်ပြီးတော့ကျွန်တော်တော်လိုင်းတက်ဖွဲ့တွေစီကိုပြပို့တက်လာပြီးပေါ့တော့အဲ့တော့ဟိုကျွန်တော်တိုက်ပြီဆိုတဲ့ကကိုအเจ้าသူများမသိအောင်လောက်ရတာရှိသလိုသူ့အเจ้าကိုကအများကြီးသိအောင်လောက်ရတဲ့ဟာလည်းရှိတော့အဲ့တော့သူတို့အနေထားကကျွန်တော်ဒီဘက်ကအဖွဲ့တွေအเจ้าကိုတိဖို့အတွက်သူတို့ဘာမှမလုပ်နိုင်တဲ့အနေထားမှာသူတို့စီမှာရှိသမျှဟာတွေအကုန်လုံးတစ်ဖက်ကသိအောင်လုပ်ပေးနေရတာပုံများလာပြီအဲ့တော့သူတို့တွေတကယ်သာတိုက်ကြပြီဟေ့ဆိုရင်သူတို့တွေဒီတက်ပို့ဆိုတဲ့ဒါအဖြစ်တွေကိုပဲကြုံရတော့မှာပေါ့နော်အဲ့တော့ကျတော့ညံဆုံးညီမရတာမျိုးပဲဖြစ်စေခြင်းနဲ့ပြီးရင်ဒါမြောင်ရစီလူတဲ့ကိစ္စတွေရှိတယ်ဟုတ်လားဒီရာရှိကြော်လေဟိုခုနေ့တွေ့လိုက်ရလားဗာလေအန်ဒီဆိုးလားအဲအန်ဒီဆိုးဟိုဗာလေဟိုသူဟိုတပတ်တင်ရမယ်အစားယူနီဖောင်းတင်ထားပြီးတော့ဒါဖះမှသူတို့ရရားတွေချိန်နေတာတွေအဲပြီးရင်ဆူတောင်းနေတာတွေပေါ့နော်အဲ့ဟာမျိုးတွေလုံနေရတွေ့ရတော့ဟိုနည်းနည်းလေးတနာလဲတနာရတယ်ရီလဲရီကျင်တယ်ပေါ့နော်ဒါပေမဲ့သူတို့လုတ်တဲ့ဟာတွေကတကယ်တမ်းပြောရင်သူတို့ရဲ့လုတ်ရက်တွေနဲ့ဒါတွေနဲ့ဖုံးလို့ဒါမရဘူးပေါ့နော်သူကရတရားဘလောက်ကောင်းကောင်းသူတို့လုတ်ခဲ့တဲ့လုတ်ရက်တွေခံယူချက်တွေစိတ်ရက်တွေကြောင့်မလို့ဒီဥစ္စာတွေကဘလုံးမှအကျိုးထူးမှမဟုတ်ဘူးဆိုတာလေပြောချင်တာပေါ့နော်အဓိကအဲ့လိုလုတ်နေမဲ့စားကိုယ့်နှစ်ယောက်ကြားကိုဒီတော်လိုင်းဘက်ကိုပူပေါင်းဖို့ပြီးသူဘက်ကိုရက်တည်ဖို့ပဲပိုးပြီးနှားချတင်တာအခုချိန်မှာအဲ့လိုမျိုးငါတို့ဒီယောက်ျားတွေအဲမသေးဖို့မကြဖို့ဒဏ်ရာမရဖို့ဆိုတဲ့ပုံစံမျိုးနဲ့ဟိုဖះကိုသွားပြီးတော့နဘူးနဇာလုတ်နေမဲ့အစားအဲငါတို့တကယ်ကိုဟိုဟာဖြစ်တဲ့ဟာကိုရွေးချယ်လို့ရတယ်အသက်မသိအောင်ရွေးချယ်လို့ရတယ်ဒေါ်လိုင်းဘက်ကိုပူပေါင်းလိုက်ပေါ့နော်အဲ့လိုပုံစံမျိုးတွေပဲဖြစ်စေချင်တာဗျာအခုသူတို့ကအမြဲတမ်းမှာအဲ့ဟာကြီးကဆွဲနေတာဒီရတရားတွေဗီရင်တွေအဆောင်လက်ဖွဲ့တွေဆိုတာတွေကဆွဲနေတာအခုဆိုကျွန်တော်တို့ဒေါ်လိုင်းတက်ဖွဲ့တွေကရလိုက်ပြီးဒီကောင်ကြီးရဲ့ဒါဓာတ်ဗော်ဒီတွေကြည့်လိုက်ပြီးဆိုရင်လည်းအဆောင်တွေကအပြူပြဲလို့အများကြီးတည်ရမလားချို့ဟာဆိုအိတ်ကထဲမှာအပြည့်အနီတွေရောအပြာတွေရောတည်ရမလားလက်ထဲမှာဆိုလည်းပတ်တာဟာအဆောင်တွေတလောက်အများကြီးရောဘာဖြစ်လို့ဒီလိုမျိုးဖြစ်ရတာလဲဆိုဒီဥစ္စာကိုသူတို့တကယ်နားလည်တယ်လားအဲ့ရလည်းပတ်သက်လည်းဘူးနည်းနည်းနှောင်ဖုံတော့သုံးပါပေဟုတ်နှောင်ဖုံတော့သုံးပါပေဆိုတော့ညီရဲအဲ့ရေရရဘေးရင်ရေရရနဲ့ပတ်သက်လို့ဟိုရင်တော့ဆိုလို့ရှိရင်လည်းဗျာမုံလုံးကြီးပေါ့3လုံးလို့ကြောက်သုံးခုလို့အဲမြောက်သုံးအောင်ပေါ့အဲဘရားကြောသုံးခုလို့တည်းဟုတ်တယ်ဘေးဘရားကြီးကြော်လွှားနိုင်အောင်လို့ဘရားကြောတို့ပါလို့တည်းအဲ့လိုမျိုးတွေဟိုပါဖြစ်တော့ तू ကအဲ့ဒါဘာနဲ့အလားတန်သွတ်တူနေတယ်ညီရဲ
ဟိုဘောဒေဝရက်ကိုဆရာတင်နဲ့ဇာတက်နဲ့တွတ်တူနေဒါဒေဝရက်ကဘယ်သူလဲဆိုတော့သူတို့ကိုကိုွယ်နဲ့ဖုံဖုံကြီးပေါ့ဘယ်သူလဲဆိုတော့ဒါအကုန်လုံးအကုန်တန်းမြင်ပြီပေါ့ဘွဲဒီပါတော့ထင်မပြောတော့ပြောမနေတော့အဲ့ဒီဖုံကြီးကိုသူကဒီအဇာတက်ကဘယ်သူနဲ့အလားတန်းတွတ်တူနေမင်းအွန်လိုင်းနဲ့အလားတန်းတွတ်တူနေတယ်ဟုတ်တွတ်တူနေတယ်သူဘိုဖေးတောင်ချီဝါဓာခွဲပြီးတော့မှဒါဆရာပြောတဲ့ဟာတဲ့မင်းဒီဆောင်းနေဒီစီနေလောက်လိုက်ဟုတ်လားအဲ့ဒီခါကညဘေးနေနေရတရားတွေဆိုတာကဒါဟိုညတော့မရှိလားဆိုရှိပါတယ်ပုံကိုဟိုရှစ်ခစ်တဲ့ကဒါတွေကရှိခဲ့တယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းမှာကလူတွေကတော်တော်များများကဒီမဆိုင်မယောင်တာတွေသွားပြီးတော့မှတကယ်ဘေးနေရတရားဆိုတဲ့ဟာကသူကဒီလိုမျိုးတွေမဟုတ်ဘူးပေါ့နော်အခုကဒီဟာကညဒီပခုံးပေါ်မှာတင်ရမှာယောဂီတပည့်ကြီးတဲ့ဟုတ်ယောဂီဟိုလေးတင်ရမှာအဲ့ဒါကိုဒီဟာကြီးတင်ပြီးတော့ယူနီဖောင်းကြီးတင်ပြီးတော့ယူနီဖောင်းကြီးတင်ပြီးတော့ဟိုဘက်ကြီးအောင်ပြူးလို့ကျဲဦးကျော်ဘက်ကြီးနဲ့ရရဟိုရာမခါဘက်ကြီးနဲ့အဲရာမအခုတော့ရာမခါဆိုးောက်သွားပြီကျဲဦးပြုတ်လိုက်ကျဲဦးပြုတ်လိုက်နော်ဒီလိုမျိုးတွေဖြစ်နေဒီဟာတွေကဇောနာပြောတဲ့ဘလို့မှအဆက်တော့မဆက်ဘူးဟုတ်တယ်သူကအဲ့မှာကိုယ်လည်းတက်ထဲမှာနေတော့ဆိုဒီတိုင်းပဲသူကဟိုထွက်သွားရတာ ਨੇ ကိုရဲ့ဟုတ်ပြန်ဝင်ငါနီးကိုရဲ့တို့ပါလို့တရားသူကအဲ့ထဲမှာသူကဘာမဟာသမယတုတ်ကိုကိုကောက်ရိုးရမယ်ဟုတ်ဟုတ်တရားသူကနဲ့သူတရားရဲမေတွေကဟိုဘာလဲမိမတွေကယောက်ျားတွေကိုရှည်တန်းထွက်ဖို့မနေ့သောသောရှည်တန်းထွက်ဖို့ကားပေါ်လိုက်ပို့ပေးတာကိုသူကကိုဝိရှင်းတာဝင်းမလားတော့ယောဂီဝိဆုံကြီးဝေးပြီးတော့မှလိုက်ပို့ရတယ်ဗောနော်လိုက်ပို့ပြီးပြီးရနဲ့ယောက်ျားကြီးတက်တာပြပြီးရနဲ့ဘယ်ထဲသွားတယ်ဓမ္မယုံနဲ့ဓမ္မယုံနဲ့သွားဓမ္မယုံနဲ့ဝင်သွားပြီးတော့မှမဟာသမယတို့နောက်ဆုံးဘုတ်တို့ကသူကတော့မဟာသမယတို့ကစစ်တယ်လည်းနောက်ဆုံးရုတ်ခိုင်းတာနောက်ဆုံးဘုတ်တို့အဲ့နောက်ဆုံးဘုတ်တို့ကကိုကောက်ရုတ်ရမယ်တို့ပါဆိုတော့ဒီကလူတွေကလူစုလူဝေးကြီးနဲ့ထိုင်ပြီးတော့မှဒီကြုံကြုံကြီးထိုင်ပြီးတော့ကိုကောက်ဆိုတဲ့ဟာကဘလို့မှကိုကိုဟိုအဆင်မပြေဘူးပေါ့နော်အဆင်မပြေတဲ့ခါကျစိတ်ပါတဲ့လူကရှိရဲစိတ်ထဲကပါလို့လောက်ရတာမဟုတ်တော့စိတ်အဲ့တော့အမိန်နဲ့ဟွာကြီးနဲ့လောက်တာပေါ့နော်လောက်တဲ့ခါကျတော့ဘသူမှဒီလိုမျိုးတိတ်ပြီးတော့မလောက်ချင်ကြဘူးပေါ့နော်အဲ့သူကဒီဖះကသူကခေါ်ထားတဲ့အထက်မှပါပြီးတာသူကတရားနာယူတာတို့ဘာတို့ဒီတရားမှတ်ရှုတာတို့ဘာတို့မှသူကအဲဟိုဟာပေါ့ဟိုတက်တာတဲ့အနေထားနဲ့ဟုတ်ဟုတ်တက်တောင်တက်တာအဲတက်တာတဲ့အနေထားနဲ့တရားနိုင်ယူလို့ရတယ်ဗောနော်ဒီနောက်ဆုံးတရားဟောခဲ့တဲ့ကိုမေ့နေလို့တူမထနိုင်တဲ့အချိန်မှာတူဒီအေးရတဲ့အနေပဲလက်ဟုတ်ကလေးရှိရတက်တောင်တက်တာအနေထားနဲ့တရားနိုင်ယူပါဆိုရောလက်ဟုတ်ကလေးချီပြီးတော့မှတရားနိုင်ယူဖို့နိုင်ဖို့အဓိကအဲ့လိုမျိုးဗောနော်အဲ့တော့အဓိကစိတ်ထဲကမပါဘဲနဲ့ဟုတ်တယ်သူတို့ကရှေ့ကြည့်တရီနဲ့ရောက်ခိုင်းနေတာဟုတ်ဟုတ်တူကတန်းစီပြီးတော့ထိုင်ရသေးတယ်ရှင်းတော့ညာအဲ့လိုမျိုးတဲ့တဲ့ထိုင်ပြီးတော့မှရွရတာဒါဆောနာကိုပြောတဲ့နှစ်ချုပ်ပြောရရင်တော့အလားတန်သွတ်တူနေတာဒီအဇာတက်ကဒီဟိုတက်ကိုဆရာဒေနာနဲ့သွားပြီးတော့မှ smiling ဗုဒ္ဓနဲ့သွားတူနေတာဟုတ်ကြားဘုရားဘုရားပြောနေလို့ပေါ့ smiling ဗုဒ္ဓဆိုဒီဘုန်းကြီးကတရားရှိလားမရှိလားဆိုတာကဒါတန်ပြီးတော့တိတာနေပြီပေါ့နော်အဲကြောင့်ဒါတွေကသူတို့အတွက်ထိရောက်နေကြအကြောင်းဖြစ်ယူအဲ့တဲ့ထိရောက်တာကိုပဲလက်တွေ့လုံးစေခြင်းနဲ့အဓိကတော့ကိုယောက်ကြာကိုသားသမီးကိုတလိုင်းဖွဲ့နေတာဘုပြည်သူနဲ့ပူပေါင်းရည်တည်ဖို့ဒါပဲအဓိကထားပြီးလုပ်စေချင်တယ်ဗောနော်အဲကြောင့်လေကြောင်မဲဆရာတို့ပြောရမှာလို့လက်3ချောင်းထောင်ပြီး3ညက်တည်းပြောတာဟုတ်လားဟုတ်တယ်မကောင်းမှုဆောင်ကောင်းမှုဆောင်မကောင်းမှုဆောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားဒီကမကောင်းတာလင်ယောက်ျားမကောင်းတာကြီးလုပ်နေတယ်ဟုတ်တယ်ဟဲ့မကောင်းတာလုပ်နေတယ်ဟိုမှာပြည်သူတွေကိုပြစ်ခတ်ပြီးလို့ရှိရင်ဒါဟိုကြေးရွာတွေမီးရှို့ဘာညာလုပ်နေတယ်ပြီးမဆိုင်တဲ့ရွာတွေတွေလက်နေကြီးနဲ့ပြစ်ထက်လုပ်နေတယ်အဲ့လိုယောက်ျားဒီလိုလုံတာမိမနောက်ကနေဖះကဲပါကဲပါဆိုပြီးတော့တွားပြီးဖះကိုတွားပြီးတော့ဟိုကြီးကြလို့ပဲရမှာတော့ဟုတ်တယ်မလားဟုတ်တယ်အဲ့အဲ့လိုသဘောတွားပိုက်နေတာပေါ့သူတို့လုံနေတဲ့ဟာကအဲအကြောင်းလို့အဲ့ဥစ္စာထက်ပို့ပြီးထျောက်တဲ့ဟာကိုပဲလုံစေခြင်းနဲ့ပေါ့နော်ပြီးရင်အခုဆိုရင်ဟိုကဒီမင်းအောင်လိုက်သမရယူယူလိုက်တယ်ပေါ့နော်သမရယူယူလိုက်တော့အတွင်းထဲကအဆင့်နေတဲ့မှာတော့ဒီတည်ရင်မှုအဆင့်နေပြီးရင်ယူဝမှုအဆင့်နေအဲတက်မမှုအဲတက်မဒုတက်မမှုပေါ့နော်အဲ့လိုအဆင့်နေဘာတန်နေထွက်လာလဲဆိုတော့သူကဟိုစိတ်ပြက်ကုန်မရောက်လဲစိတ်ပြက်ကုန်လာဟာဒီဆောက်ရုပ်ကွာလုံးပြန်ပြီကွာပေါ့နော်ငါတို့ကတက်ရမယ့်အဖွဲတွေပုံများလာတော့မှာအဲ့လိုမျိုးသွားဖြစ်တယ်ဟိုကပြည်သူမကြည်နဲ့တဲ့ဟာကိုလှုပ်လိုက်တာဖြစ်တဲ့အတွက်မကြည်နဲ့တဲ့လူတွေကပုံများလာတော့မှာပေါ့နော်ပုံများလာရင်ငါတို့တက်ရမယ့်အဖွဲတွေကပို့ပြီးတော့များလာတော့မှာသူဘက်သူတိုက်ဖို့အတွက်ပဲကြိုက်ပါတယ်ဆိုတဲ့ကောင်မဲဖြစ်ဖြစ်ပေါ့နော်အဲတကယ်ဒီလိုမျိုးဒီမင်းအွန်လိုင်းကအာနာယူသမရယူလှုပ်လိုက်တဲ့ခါကျတော့သူကပိုးပြီးစိတ်ညစ်ကုန်လားစိတ်တက်ပြက်ကုန်လား
်ငါတို့ကတိုက်လို့ကိုပြီးမှာမဟုတ်တော့ဘူးအဲငါတို့ကဒီလိုမျိုးသားဒီကောင်ဒီလိုဆက်လုပ်နေရင်ငါတို့တွေကတေးလို့ကိုပြီးမှာမဟုတ်တော့ဘူးဆိုတဲ့ပုံစံမျိုးတွေဖြစ်လာနေပြီအဲအဲ့ဟာအကြောင်းမလို့လေအခုတော်တော်များများကမကျေနပ်တာမကျေနပ်ကြတော့အဲအဲ့ကြောင့်လည်းဒါဟိုရှေ့မှာကျွန်တော်ရှေ့ပိုင်းမှာပြောခဲ့လို့ပေါ့နော်ဒါကြောသားလေးကိုသူဟိုဟာပေးမယ်ဆိုတဲ့အချိန်မှာဟိုကညမမီပါဘူးမလုံနိုင်ပါဘူးဆိုပြီးတော့ပြောပလိုက်တာပါเนาะအဲကြောင့်အောက်ကကအစသူ့ကိုလုံးဝမယုံကြည်တော့ဘူးအဲသူ့လှုပ်တဲ့လှုပ်ရက်တွေကိုမကြိုက်တော့ဘူးအဲပြီးတော့အထဲထဲမှာလည်းဟိုဟိုရှေ့မှာကျွန်တော်ခုနပြောလို့ပေါ့เนาะအဲဒီဒီစစ်သားတွေမိသားစုတွေအကုန်လုံးကဒီဘက်ကိုနီလန်းမျိုးမျိုးနဲ့ပေါ့เนาะအဲပူပေါင်းဖို့အတွက်ကိုစူးစမ်းနေကြတဲ့ဟာတွေအများကြီးရှိလာနေပြီပေါ့เนาะအဲ့တော့အဲ့ဟာတွေကတကယ်ဖြစ်နေတဲ့ဟာတကယ်ဖြစ်နေဟာအခုဒီမြောက်လိုင်းဥဆောင်နေသေးသူတို့စစ်သားတွေကကောင်းမလမ်းမမြင်ဘူးကောင်းမလမ်းမမြင်အဆုံးသက်လှဖို့မမြင်ဘူးပေါ့နော်အဲ့တော့အဲ့လိုမျိုးအနေထားမှာဘာဖြစ်လို့ဒီတက်ထဲမှာဆက်နေမှာလဲအဲ့လိုအနေထားမှာကိုယ့်အတုံးချခံဘွားကနေဆက်ပြီးတော့ဘာဖြစ်လို့ဒီအသေးဆုံးခံမှာလဲပေါ့နော်ဒီကတော့အဲ့ထက်ကောင်းတဲ့ရွေးချယ်မှုတွေကျွန်တော်လုပ်လို့ရရတာနဲ့လုပ်စေချင်တယ်ပေါ့နော်ပြီးရင်ခုနလိုအောက်ခြေအဆင့်မဟုတ်ဘူးကဒီမြောက်လိုင်းတမနာလုပ်လို့မကျေနပ်တာအောက်ခြေအဆင့်မဟုတ်ဘူးမှန်တယ်မှန်တယ်ခုနလိုဒုတမမှုအဆင့်တွေပါလာပြီဒီတဲမှုအဆင့်တွေပါလာပြီပြီးရင်ဗျူဟာမှုအဆင့်တွေပါလာပြီအဲ့ကောင်တွေကတကယ်မြေမြေမှာစစ်တိုက်နေရတဲ့ကောင်တွေဟုတ်တယ်အဲ့တော့အဲ့ကောင်တွေတောင်အဲ့လိုအတွေးဝင်လာပြီဆိုရင်ကျန်တဲ့အောက်ခြေအကောင်တွေမင်းတို့အဲ့တိုင်းဆက်နေနေလို့အဆင်ပြေကြအကြောင်းမရှိဘူးပေါ့နော်အဲ့ဒါလေးလဲဒါကြောင့်ပြောချင်တာဒီကတော့မင်းရောင်းလိုက်ကသူတမနာလှုပ်တော့ဒီကျော်သွားလင်းလာဟုတ်တယ်အဲ့ကျော်သွားလင်းကိုတက်ချုပ်ဟုတ်တယ်ຢາရုပ်ပြီးဆွမ်းနာညီပြောဟုတ်တက်ချုပ်ຢາရုလွှဲပေးမယ်ဆိုပြီးတော့ဒါဒုတိယဗိုလ်ချုပ်ကြီးဟုတ်တယ်အဆင်မရှိသေးတဲ့လူကိုသူကအဲတက်ချုပ်လွှဲပေးမယ်ဆိုပြီးတော့ပြောတာပေါ့ပြောတော့ဟိုကညံမမီဘူးလို့ဖြေတဲ့အဖြေလေးလဲသွားပြီးတော့သဘောကျတယ်။ဘာလို့လဲဆိုသူရှုပ်ထားတယ်မင်းအောင်လိုင်းရှုပ်ထားတဲ့အရှုပ်ကိုဒီချိန်မှာအိုင်းစတိုင်းကိုတက်ရှုပ်ပေးအိုင်းစတိုင်းကိုမင်းအောင်လိုင်းနေရာပေးနေတော့ငါညံရင်မမီပါဘူးကွာမင်းရှုပ်ကြည့်ကမရှင်းနဲ့ပါဘူးကွာသူပြောတယ်။အိုင်းစတိုင်းမင်းကမင်းမဆက်ရှင်းတော့ကောင်း။အိုင်းစတိုင်းမှာလမ်းပြပြောင်းမယ်အနေလားမျိုးပေါ့နော်။သူရှုပ်ထားတဲ့သဘောကွာနော်။အဲ့လိုမျိုးဖြစ်နေတဲ့မင်းအောင်လိုင်းဒီလိုမျိုးသဘောလိန်ထားတဲ့ထဲထဲမှာမင်းတို့လည်းဆက်မနေနဲ့တော့ဟုတ်တယ်เนาะပြီးရင်ဘောမပြည်သူလူထုတချို့လည်းအမြင်မှန်ရတော့ဟုတ်တယ်เนาะအဲဟိုတချို့လော်ဘီလုပ်နေတဲ့ line ပေါ်မှာတက်ပြီးអော်နေတဲ့လူတွေကတော့ဘာလို့ဆိုစားရဝါကမဲအေးပေါ့ဒီနီးရတာကြောက်ရတာဆိုတော့စစ်တပ်ရဲ့လော်ဘီတရင်ဌာနလည်းဖြစ်တဲ့အတွက်အဲဒါစစ်တပ်ကောင်းကောင်းနေပဲသူတို့ကပြောသွားမှာဖြစ်တယ်အဲ့ဒီဟာတွေထိုင်ကြည့်ပြီးတော့မှာ MRTV လောက်မြောက်ဝတီလောက်နဲ့ဟွာကြီးတင်နေတယ်ကျင်းနေနေတော့ပြည်သူတရေခွဲပလဲမျိုးမှာပဲလို့ပြောချင်တာပေါ့နော်အဲအဲ့တော့စကားလေးရလေကောင်းတယ်အဲအဓိကတက်ထဲမှာရှိတဲ့ဒါချို့သတင်းချင်းမြစ်တွေကတကယ်ကိုကျွန်တော်တို့ခိုင်ခိုင်မာမာသိရတဲ့ဟာတွေကိုအခုလိုပြန်ပြောပြပြောလို့ရတဲ့ပုံစံနဲ့ကျွန်တော်ပြန်ပြောပြတာပေါ့နော်အဲတကယ်တမ်းကျွန်တော်အတိအကျပြောရင်တို့တွေလည်းအနေရရှိနိုင်တယ်အဲအားကြောင့်မလို့ဒါဝန်တာစရာတရင်ကောင်းနေကျွန်တော်ကပြောပြတယ်အဲ့တော့ဒီလိုမျိုးအမြင်မှန်ရနေတဲ့သူတွေအများကြီးရှိနေတာဖြစ်တဲ့အတွက်အဲနောက်ဆိုရင်ပို့ပြီးတော့လက်နှချတာတွေအညံ့ခံတာတွေပူပေါင်းတာတွေကပို့ပြီးများလာတော့မှာပေါ့နော်အခုဆိုရင်ကိုပဲဒါလာတိုက်ဖို့အတွက်ကိုစောင့်ပြီးတော့လမ်းပြချမဲ့အဖွဲ့တွေအများကြီးရှိတယ်အဲအဲ့တော့အဲ့လိုမျိုးပုံစံမျိုးတွေကိုပဲကျွန်တော်ကဖြစ်စေချင်တယ်ဒါဆိုဒါကြီးအမြန်ဆုံးပြီးသွားလိမ့်မယ်ပေါ့နော်အဲ့တော့အဲတကယ်ကိုဒါပြည်သူအတွက်ကိုလှုပ်ချင်ပါတယ်ဆိုတဲ့စစ်သားတွေအနေနဲ့မင်းအောင်လိုင်းရဲ့အတုံးချခံဘွားတွေကနေပြီးတော့ရုံထွက်ကြပါလို့ကျွန်တော်ကတော့ပြောချင်တယ်။နောက်ကြတဲ့ခြေတော့တစ္ဆာပေါ့ဆိုတာတကယ်ဖြစ်လာမယ့်အနေထားရောက်နေပါပြီလို့ကျွန်တော်ဒီနေ့ကနေပြောချင်ပါတယ်ဗျ။အားလုံးပဲကျေးဇူးတင်ပါတယ်။